Omax Nano Power ဆက်ပြမုံဟာမယုံကြည်နိုင်လောက်ညစ်ကြေးများကိုအဝေးရဲ့အတွင်းဆုံးပိုင်းထိဝင်ရောက်တန့်စင်ပေးနိုင်တယ်လေ။အရှောင်နဲ့ဝတ်တွေအတွက်ပန်းရောင် Omax အဖြူရောင်ဝတ်တွေအတွက်အပြာရောင် Omax အညစ်ကြေးများကိုအတွင်းဆုံးပိုင်းထိဝင်ရောက်တန့်စင်ပေးနိုင်တယ်။ Omax Nano Power ဆက်ပြမုံတခိတခါကအောင်မြင်ကျော်ကြတဲ့အမျိုးသားဆိုတော့ဆယ်ယောက်စုပေါင်းပြီး10 Gentlemen Show ကိုဇွန်လ2ရက်နေ့ကအမျိုးသားဇယုံမှာဖျော်ဖြေခဲ့ပါတယ်။အသိရဲ့ရင်ခုန်တန်တွေကိုဖမ်းဆုပ်ပေးနိုင်မယ်။ Old School အဆိုတော်တွေကဘယ်သူတွေလဲ ရင်လူပဲစူနိုင်သေးရဲ့လားသူပြိတ္တနဲ့သူအခိုင်မာအားပေးမှုကိုရမြဲရနေကြစေအဆိုတော်တွေကတော့ဗစ်တာခင်ညိုဘူဘူဟန်စိန်ဝင်းထွန်းဂန်ဂိုရောမျိုးအောင်ကိုင်စာခိုင်ထူဇော်ဝင်းရှိန်စိန်သစ်ဝီမိုးနဲ့ဆိုင်းဆိုင်မောတို့ပဲဖြစ်ပါတယ်ပြိတ္တရင်းနှီးပြီးသားတချင်းတွေကိုယူရထားပြီးအားပေးမှုကိုမျောလင့်ထားသူကတော့ဆိုင်းဆိုင်မောပါအခုတော့ဂီတသမားတွေသူတို့နေရာကိုဆက်ခံကြပါဆိုပြီးနေရာဖယ်ပေးခဲ့ပါတယ်ဒီပွဲအတွက်၄-၅လကြိုတင်ပြင်ဆင်ထားတာကြောင့်စိတ်ကြိုက်ပွဲပါလို့ဆိုပါတဲ့ပရိသတ်ကတော့ကျွန်တော်တို့ပရိသတ်ရဲ့ကြာပူနာပါရှိတဲ့တခြင်းလေးတွေခံရများကျွန်တော်တို့ရေးထားပါဗျ။အဲနောက်ပြီးတစ်ခုကကျွန်တော်တို့ရဲ့အားကိုးရတဲ့ပရိသတ်ရဲ့ခြေစူးတရားနဲ့အားကိုးရတဲ့ပရိသတ်ရဲ့အားပေးမှုကိုကျွန်တော်အများအားမျှော်လင့်ပါတယ်။လာရောက်အားပေးတာလည်းခြေစူးထိုးပဲတင်ပါတယ်။ဒီရှိုးပွဲအတွက်ကိုကျွန်တော်ပြင်ဆင်ရတာလည်းဒီမတမ်းမကြပါတယ်။ကျွန်တော်၄-၆လလောက်ကျွန်တော်စူးစမ်းတာပါနော်။တခြင်းလေးဘုတ်တီးဆိုမဲ့ဗစ်တာခင်ညိုကတော့အသက်လေးရလာလို့ရှိုးရီမှာဇက်တိုင်မစိုးပြစ်နိုင်ခဲ့ပေမဲ့သူ့ရဲ့ပြိတ္တအတွက်လုံဖို့ကိုင်းဘက်တွေနဲ့ဆူရမယ်ဆိုလို့စိတ်ချမ်းသာနေပါတယ်။ဟိုအရင်ကျွန်တော်တို့ငယ်ငယ်တုန်းကဆိုသလိုဝဲဇက်တိုက်တွေပါရတော့မရှိဘူးပေါ့လေ။အသက်ကလည်းရလာပြီလေ။သုံးလတခါအဲ့လိုမျိုးလောက်ကတော့ဆိုးပြစ်ပါတယ်။ဟိုပြောကြားကောင်းပါပါ။ပြောကြားကောင်းပါ။ဘာလို့ဟိုပြိတ္တတွေလည်းအရင်တုန်းကသူတို့ကြည့်ခဲ့ဘူးတဲ့နားထောင်ခဲ့ဘူးတဲ့လူတွေဖြစ်နေတဲ့အတွက်သူတို့လည်းဂျိနတ်ကြမှာပါငယ်ပေါင်းနေနဲ့အဲဆုံပြီးတော့သူတို့ဆိုရတာစိတ်ချမ်းသာတယ်10 Gentlemen Show ကိုလာရောက်အားပေးတဲ့ပရိသတ်တယောက်ကဒီဆိုရော်တွေကိုတကယ်အမှုပညာရှင်တွေလို့ယူဆသလိုအသက်အရွယ်ကြောင့်အခက်ခဲရှိပေမဲ့အတွေ့အကြုံကြောင့်စုံနိုင်ကြမှာပါလို့ယုံကြည်နေသူပါသူတို့ကတကယ်အမှုပညာရှင်တွေလို့ဥရောအနေနဲ့ဟိုခံယူတယ်လေဘာလို့လဲဆိုရင်သူတို့ခင်မာသူတို့တော့ဆိုလို့ရှိရင်သူတို့အစားရှင်ရေးတယ်သူတို့ကိုယ်တိုင်ဆိုတယ်သူတို့ကိုယ်တိုင်တီးတယ်ဆိုတော့အာအမှုပညာရှင်တွေဖြစ်တဲ့အတွက်ဥရောလာပြီးဂုဏ်ပြုတာပါအကောင်းပါပါသူတို့ကဟိုဟာပေါ့အသက်အရွယ်ရလာလို့နည်းနည်းအတန်လေးတွေတချို့ကြတော့လဲဟိုဟာရှိမှာပေါ့လေဒါပေမဲ့ခုနပြောလို့ဝါရှိတော့လေဘာပဲဖြစ်ဖြစ်နားထောင်လို့ကောင်းပါပါခင်ဗျာ